မိတ်ဆွေဟာအခုလုပ်နေတဲ့အခြားအလုပ်ကြီးကိုထွက်ပြီးတော့ကျွန်တော်တို့ဒီ social influencer ဘက်ဒီဒီကနေပြီးတော့ဒီ Facebook တို့ YouTube တို့ကနေပတ်စံရှာတဲ့ဘက်ကိုခုံကူးလာမယ်ဆိုလို့ရှိရင်တော့မိတ်ဆွေဘာမှလုပ်လို့မရပါဘူး။ထမင်းအောင်နှက်မှန်အောင်စားလို့ရမှာမဟုတ်ပါဘူး။ကဲဒီတခါတော့ကျွန်တော်ရှိမှာဇာဘက်လာအပ်တဲ့လူ2ယောက်ပေါ့နော်သူတို့ရဲ့ဒုက္ခအကြောင်းတွေကိုကျွန်တော်နားထောင်ပြီးတော့ဒီလိုလူမျိုးတွေထက်ရှိအောင်မယ်ဆိုတာတွေးပြီးတော့ဒီဗီဒီယိုတင်ပြရခြင်းဖြစ်ပါတယ်သူတို့ရဲ့ဒုက္ခဘာလဲဆိုတော့အခုလက်ရှိလုပ်နေတဲ့အလုပ်ကိုထွက်ပြီးတော့ content creator တွေကို line ကိုရွေးလိုက်တာဖြစ်ပါတယ် Facebook YouTube something TikTok ပေါ့နော်ဒီကနေဝင်ငွေရှာမယ်ဆိုပြီးတော့အခုလုပ်နေတဲ့အလုပ်တွေကနေပြီးတော့ထွက်လိုက်ကြပါထပ်ပြီးတော့ content creator လုပ်မယ် blogger လုပ်မယ် influencer လုပ်မယ်ဆိုပြီးတော့သင်တန်းတွေတက်ကြပါတယ်တက်ပြီးတော့ဟိုဘက်ကလုပ်နေရအလုပ်ကိုထွက်လိုက်ပါတယ်အဲ့တော့တော်တော်များများမေးနေကြတယ်ကျွန်တော်တို့အလုပ်ထွက်ပြီးတော့ဒီဘက်ထဲကိုဝင်လို့ရှိရင်ရောရမလားဆိုလို့ရှိရင်မရပါဘူးဗျာဘာဖြစ်လို့မင်းကမလုပ်နဲ့လို့ပြောရလဲဆိုတော့ကျွန်တော်တို့အပြင်လောကမှာမိတ်ဆွေတို့အလုပ်လုပ်တို့လို့ပါပဲမိတ်ဆွေဟာ10တန်းအောင်ပြီးွားပြီးဘွေးရပြီးွားလို့ရှိရင်မိတ်ဆွေရအကောင့်ထဲမှာဝါသနာပါလို့ရှိရင်အစီအစဉ်တက်မယ်ပေါ့ဗျာအရင်တော့က MYOB တက်မယ်ဒီလိုတင်တန်းနေတက်ပြီးွားမှသာလေမိတ်ဆွေရကုမ္ပဏီမှာသွားပြီးတော့အလုပ်လျှောက်ရမှာပါအဲ့လိုလျှောက်တဲ့ချိန်မှာမိတ်ဆွေမှာလုပ်ငန်းအတွေ့အကြုံမရှိလို့ရှိရင်မိတ်ဆွေရဂျူနီယာပဲဖြစ်မှာပါအဲ့တော့အခြားလူကအဲ့အချိန်မှာငါးသိန်းရနေတဲ့ချိန်မှာမိတ်ဆွေနဲ့မိတ်ဆွေရနှစ်သိန်းလောက်ပဲရမှာပါဘာဖြစ်လို့လဲဆိုတော့မိတ်ဆွေရလုပ်ငန်းအတွေ့အကြုံမရှိလို့ပါအဲ့တော့အဲ့အလုပ်မှာนี่ดิจาบิวะโลอาจารย์คอมมูนิตี้ကိုပြောင်းမယ်ဆိုလို့ရှင်ဘူဘာဘိုက်ဆာအစစ်စတန့်မန်နေဂျာပေါ့เนาะစသည်ဖြင့်မိတ်ဆွေရဲ့လုပ်ငန်းအတွေ့အကြုံပေါ်မှာမူတည်ပြီးမိတ်ဆွေလာစာတက်သွားမှာပါအဲ့ဒီလိုပါပဲမိတ်ဆွေဟာအခုလုပ်နေတဲ့အခြားအလုပ်ကြီးကိုထွက်ပြီးတော့ကျွန်တော်တို့ဒီ social influencer ဘက်ဒီဒီကနေပြီးတော့ဒီ Facebook တို့ YouTube တို့ကနေပတ်စံရှာတဲ့ဘက်ကိုခုံကူးလာမယ်ဆိုလို့ရှင်တော့မိတ်ဆွေဘာမှလုပ်လို့မရပါဘူးထမင်းတော့နှက်မှန်အောင်စားလို့ရမှာမဟုတ်ပါဘူးဒီကဝင်ငွေတစ်ခုပဲနဲ့ရက်တည်ဖို့ဘာဖြစ်လို့ဆိုတော့ပြီးရင်ဒီထဲမှာအချိန်ကြီးအများကြီးပေးရအောင်ပါပါအဲ့တော့ကျွန်တော်ရှိကိုလာပြီးတော့ပြောထားတဲ့မိတ်ဆွေနှစ်ယောက်ရှိရပါတော့တယောက်ဆိုလို့ရှိရင်သူ့ကိုယ်သူကို suicide လုပ်ဖို့အထီတောင်မှရည်ရွယ်ဘူးတဲ့အထီကိုစိတ်သက်ကြွားလို့ပြောတယ်အရန်ကိုရင်းနှီးထားသမျှပတ်စံကြီးအများကြီးကုန်ရတယ်သင်တန်းလေးလည်းတက်တယ်ပေါ့နော်အဲ့တော့ကျွန်တော်ဗာပြောချင်တာလဲဆိုတော့တချို့ကရှိရတာဒီလောကတွေဝင်လာတယ်ဒါပေမဲ့အက်ဒီဒီမီယာလို့စခရစ်မြေတက်လို့ပြလို့ရှိရင်ဘလို့တင်လို့တင်ရမှမသိလို့ထားပါအောင်တင်တဲ့နေတက်တယ်ပေါ့နော်ဗီဒီယိုအက်ဒီဒီဆိုတော့ဗီဒီယိုအက်ဒီဒီတင်လိုက်တက်လိုက်မယ်စခရစ်ရိုက်တာဆိုတော့စခရစ်ရိုက်တာကိုတက်မယ်ပြီးတော့ဘာလဲဆိုတော့ point narrator အသံသွင်းတဲ့ဟာလုပ်ချင်မယ်အဲ့လိုက်ကိုဆက်တက်နေမှာလားတက်ပြီးတော့ဒီလိုမျိုးဝင်မှာလား no မလိုဘူးဗျဘာဖြစ်လို့ဆိုတော့ဒီခေကြီးမှာအဆဆရရဟာ Google ရှိပါတယ် YouTube ရှိပါတယ်ရှာပြီးတော့ကျွန်တော်တို့လေ့လာလို့ရပါတယ်အဲ့တော့အချိန်ပေးရမှာပေါ့နည်းသွားတက်လိုက်လို့တော့မိတ်ဆွေဘာတက်လာလဲဆိုတော့ဥပမာတစ်ခုပြောပြမယ်ပေါ့နော်ကျွန်တော်တို့အပြင်လောကမှာအခုကျွန်တော်တို့ကွန်ပျူတာသင်တန်းတက်တယ်ပေါ့ကွန်ပျူတာသင်တန်းတက်ပြီးွားလို့ကွန်ပျူတာသင်တန်းထားပါတလပေါ့တလတိုင်းနှစ်လတိုင်းဆိုကျွန်တော်တို့ကွန်ပျူတာ basic ဆိုရယ် certificate ကြီးရလာပါပြီဒါပေမဲ့အဲ့ကွန်ပျူတာကိုဆက်ပြီးတော့ထိတွေ့မှုမရှိတဲ့အချိန်သင်တန်းတက်ပြီး3လ4လလောက်နေလို့ရှိရင်မိတ်ဆွေတက်ခဲ့တဲ့တင်တန်းဟာမိတ်ဆွေတစ်ခုမှမှတ်မိမှာမဟုတ်တော့ပါဘူး။ဒါကလူရဲ့ဒါဖြစ်တည်မှုပုံစံပါပဲ။အမြဲတမ်းကိုကလေးလာနေမှသာနေရင်ဒါကြီးကကျွမ်းကျင်လာမှာပေါ့နော်။အဲ့တော့တချို့ကအခုနောက်ပိုင်းတင်တန်းတွေရှိရယ်။အဲတင်တန်းတွေတက်ကြရယ်ပေါ့နော်။ဒါလုံးမယ်ဆိုပြီးတော့ပြီးလဲပြီးတော့ရနေတဲ့အလုပ်ကနေပြီးတော့ခုံထွက်လိုက်တယ်ပေါ့နော်။ကျွန်တော်ဖြစ်စီချင်တာကတော့အဲ့လိုမျိုးမလုပ်ပါနဲ့။အခုကိုရဲ့ရက်ဒီနေရဲ့အလုပ်ကိုပဲဆက်သွားပါသွားပြီးတော့ဒါကိုအာသားအင်ခံပုံစံမျိုးကျွန်တော်တို့နောက်ဆုံးဖုံးမိဖို့ပဲဖြစ်ဖြစ်နောက်ဆုံးတစ်လတစ်သောင်းနှစ်သောင်းပဲရရတို့ဒါကိုပဲယူပါပါเนาะဒီလမ်းကြောင်းပေါ်မှာရက်ဒီပြီးတော့အောင်မြင်လာပြီမိတ်ဆွေဟာရက်ဒီကိုရတဲ့အချိန်ကြီးရောက်ပြီဆိုလို့ရှိရင်တော့ကိုဘက်ကဝန်ထမ်းဘောကထွက်လိုက်ပါတော့ထွက်ဆိုရလဲခြေစုံပြစ်ပြီးဝင်လို့မရဘူးအခြားဟာတွေကိုကျွန်တော်တို့က second plan ထားရမှာပေါ့เนาะတချို့ကိုပညာဗီဒီယိုကြည့်ဘူးရဲ့လူရှိလိမ့်မယ်ကိုပညာပြောပြထားရှိတယ်သူ page monetization ကျသွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့က second plan ရှိနေဒါကြီးကတိတ်ခေါင်းနဲ့ထည့်စရာမလိုဘူးဗျအရှိမပြောခဲ့သလိုပဲမိတ်ဆွေရာလုပ်ငန်းအတွေ့အကြုံရှိနေလို့ရှိရင်မိတ်ဆွေလာတာအများကြီးရမှာပါအဲ့တချို့တင်နေရရှိတယ်
တလောက်ဒေါ်လာ2000ရတယ်3000ရတယ်ဆိုပြီးတော့တင်ပေးနေတဲ့လူတွေလည်းရှိပါလေမဟုတ်နော်အဲ့တော့အဲ့လောက်မရဘူးလို့ဆိုချမ်းနိုင်ပါလေမရဘူးလို့ပြောတာမဟုတ်ပါဘူးရှားနိုင်ပါတယ်ဒါပေမဲ့အဲ့ရှားနေတဲ့လူတွေဟာအခုချက်ချင်းဒီလောကတွေကိုခုံဝင်ပြီးတော့အခုချက်ချင်းအဲ့ဒေါ်လာ1000 2000တန်းရသွားတဲ့လူတွေမဟုတ်ပါဘူးအဲ့လိုပါပဲ အပြင်လောကမှာလည်းဒီလိုပါပဲမိတ်ဆွေအပြင်အလုပ်ကိုလုပ်တဲ့အချိန်မှာဆက်ဆဝင်တဲ့အချိန်မှာတော့မိတ်ဆွေရဲ့လာတာနည်းနေပါပဲကျွန်တော်တို့ဒီဘက် YouTube ကို Facebook ကိုကနေပြီးတော့ပတ်စံရှာခြင်းလို့ရှိရင်လူကလည်းဆက်ဆဝင်တဲ့အချိန်မှာတော့မိတ်ဆွေလာတာအဲ့လောက်ရမှာမဟုတ်ပါဘူးမိတ်ဆွေကဒီလောကကြီးကိုကျွမ်းကျင်သွားပြီးဘယ်လိုလုပ်ရမလဲလမ်းကြောင်းတစ်ခုကိုတည်သွားပြီးဆိုလို့ရှိရင်တော့မိတ်ဆွေနောက်ထပ်ပေးအသစ်တွေ Channel အသစ်တွေထပ်ဖွင့်ခဏလေးတွင်းတဲ့မော်နီတာရှင်ရနိုင်ပါတယ်အဲ့တော့ဒီဘက်ကိုကျွမ်းကျင်သွားပြီးဆိုမှသာခုံကူးပါ ကိုယ်ဘက်ကအလုပ်ကြီးကိုထွက်ပြီးတော့ဒီဘက်ကိုခြေစုံပြုတ်ဝင်မှအောင်မြင်မယ်ဆိုတဲ့အတွေးမျိုးမတွေးပါနဲ့ကျွန်တော်လုံးဝ recommend မပေးပါဘူးမလုပ်ဖို့လဲဒီကနေ့ထပ်ပြောခြင်းပါတယ်